ရန်ကုန်တက္ကသိုလ်ဝိဇ္ဇာခမ်းမမှာစတင်ဘာလ18ရက်နေ့ကနိုင်ငံတကာငြိမ်းချမ်းရေးနေ့အထိမ်းအမှတ်အခမ်းအနားပြုလုပ်ခဲ့တာပါ။ဒီအခမ်းအနားကိုရန်ကုန်တိုင်းဒေသကြီးလူငယ်ရေးရကော်မတီကဦးဆောင်ပြီးပြုလုပ်ခဲ့တာပါ။အခမ်းအနားပြုလုပ်ရတာနဲ့ပတ်သက်ပြီးကော်မတီကအခုလိုပြောပါတယ်။ဖွဲ့စည်းပုံခြေခံဥပဒေရဲ့နောက်ဒီစောစောကပြောတဲ့ငြိမ်းချမ်းရေးနဲ့ဖက်ဆိုကိစ္စတွေရဲ့ဆက်ဆက်တဲ့ဟာကိုကျွန်တော်တို့ဒီမှာဆွေးနွေးပါမှာပေါ့။အဲ့တော့အဲ့ဒီအထာတွေကိုလည်းဒီအဖြေတွေကဆက်ဆက်နေရဆိုတာကိုလည်းပို့ပြီးသိစေချင်တယ်။နောက်ပြီးလူငယ်တွေကိုကျွန်တော်တို့ကဒါတော့ကျွန်တော်ရည်ရွယ်ချက်နှစ်ချက်နေထားတာ။အဲ့တော့နောက်ထပ်ပြီးတော့ကျွန်တော်ပြောချင်တာကဒီမှာလူငယ်တွေဒီထက်ပို့ပြီးတော့ဗောနော်ကျွန်တော်တို့ Federal ဆိုလဲ Federal လိုချင်တယ်ဆိုတော့အတန်ထက်ဘယ်လို Federal ပုံစံမျိုးကျွန်တော်လိုချင်တာလဲ။နောက်အဲ့လိုချင်တဲ့ဟာကိုကျွန်တော်ဘယ်လိုလမ်းကြောင်းနဲ့ရောက်အောင်သွားမလဲဆိုတဲ့ဟာကိုပါကင်ပြီးတော့မှစကားပြောနိုင်တဲ့လူငယ်တွေတော့ဖြစ်စေချင်တယ်။အဲ့တော့ဒီနေ့ပွဲဟိုအထောက်ပံ့တစုံတရာပေးနိုင်လိမ့်မယ်လို့တော့ကျွန်တော်ပြောလိမ့်မယ်။ဒါတော့ကျွန်တော်တို့ရဲ့ရည်ရွယ်ရင်းပေါ့။ဒါပြင်ငင်းချမ်းရေးခီးဘလိုခီးဆက်ကြမလဲခေါင်းစဉ်နဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုအတွက်မျှော်ယည်ချက်များဆိုပြီးအပိုင်းနှစ်ပိုင်းခွဲပြီးပြုလုပ်ခဲ့တာပါငင်းချမ်းရေးကိုဖော်ဆောင်တဲ့နေရာမှာလူငယ်တွေအနေနဲ့ဒီချက်ပို့ပြီးအားစိုက်ဖို့လိုအပ်နေသေးတယ်လို့ရန်ကုန်တိုင်းဒေသကြီးလူငယ်ရေးရကော်မတီကပြောပါတယ်ငင်းချမ်းရေးဖက်ဒရယ်ဟောမှာကလောလောဆယ်ပါအမောက်လည်းတည်ရတိုင်းပဲလောလောဆယ်မှာအချက်တဲတွေအများကြီးရှိရဗျာဒက်လော့ဖြစ်နေရရှိတယ်ဒက်လော့နဲ့ပတ်သက်ပြီးတော့ဘလိုကြောင့်ဒီဒက်လော့ဖြစ်လာတာလဲဘာဒီကျွန်တော်တို့ဘလို့ဖြီးဖို့လုံမလဲဆိုတဲ့ဟာကိုကြိုက်ဆွေးနွေးမှာပေါ့အဲ့တော့အဲ့ဒါတွေကိုလည်းကျွန်တော်တို့လူငယ်တွေပို့ပြီးသိစေခြင်းနဲ့အဲ့တော့ပို့ပြီးသိလာတဲ့အများအဲ့ပုံမှာပို့ပြီးရောလည်းနက်နက်ချာချာပို့ပြီးပါဝင်လာစေခြင်းနဲ့လက်ရှိငင်းချင်းကြီးနဲ့ဖက်ဒရယ်ပေါ်ဆောင်တဲ့နေရာမှာအကြက်တဲတွေနဲ့ရင်ဆိုင်နေရတာကြောင့်အဲ့ဒီအကြက်တဲတွေကိုလူငယ်တွေသိရှိစေပြီးပါဝင်ဖြည့်ရှင်းဖို့လိုအပ်နေသေးတယ်လို့လူငယ်ရေးရကော်မတီကပြောပါတယ်ခင်ဗျာ